ဒီနေ့တနေ့တာလုံးငါကောင်းဆုံးကြိုးစားခဲ့ပြီအခုချိန်ကတော့အနားယူရမယ့်အချိန်ပဲငါရဲ့စိတ်နဲ့ခန္ဓာကိုယ်ထဲကတင်းကျပ်မှုအလုံးကိုငါလွှတ်ချလိုက်ပြီငါရဲ့အိပ်ဆက်ခြင်းဟာနှိမ့်ချပြီးအေးချမ်းလိမ့်မယ်ဒီနေ့မှကြုံတွေ့ရတဲ့ကောင်းမွန်တဲ့အရာအလုံးကိုငါကျေးဇူးတင်တယ်မကောင်းတဲ့အရာတွေကိုသင်ခန်းစာအဖြစ်ယူလိုက်ပြီးကောင်းတဲ့အရာတွေကိုတော့ငါနှလုံးသားထဲမှာသိမ်းဆည်းလိုက်ပြီးငါမှလုံလောက်တဲ့အရေးချင်းရှိသလိုငါပိုင်ဆိုင်ထားတာတွေကလည်းငါအတွက်လုံလောက်ပါတယ်မနေ့ဖြန်မှာအခွင့်အရေးအသစ်တွေနဲ့ခွန်အားအသစ်တွေငါစီကိုရောက်လာလိမ့်မယ်ငါဟာနိုးထလာတဲ့အခါလမ်းဆန်းတက်ကြွပြီးပျော်ရွှင်နေလိမ့်မယ်ငါရဲ့ဘဝကိုငါကိုယ်တိုင်အကောင်းဆုံးပုံဖော်နိုင်စွမ်းရှိတယ်ငါမထိန်ချုံနိုင်တဲ့အရာတွေကိုငါအခုပဲလွှတ်ချလိုက်ပြီငါရဲ့စိတ်ဟာတည်ငြိမ်တဲ့ရေပြင်လိုအေးချမ်းနေတယ်အရာအလုံးဟာအချိန်တန်ရင်အဆင်ပြေသွားမှာပါငါကိုအေးအေးဆေးဆေးအိပ်ဆက်လို့ရပြီဒီနေ့ရဲ့အမားတွေဟာငါရဲ့တန်ဖိုးကိုမတတ်မှတ်နိုင်ဘူးငါကခွင့်လွတ်တယ်ငါဟာချစ်ချင်းမြတ်တာနဲ့ယူဆိုင်မှုကိုရထိုက်တဲ့သူတစ်ယောက်ဖြစ်ပါတယ်ငါရဲ့ခန္ဓာကိုယ်နဲ့စိတ်ဝိညာဉ်ကိုပြန်လည်အားဖြည့်ဖို့အနားယူခြင်းဟာထိုက်တန်ပါတယ်ငါမှရှိတဲ့အစွမ်းအစတွေကိုငါယုံကြည်တယ်ငါဟာလုံလောက်သူတစ်ယောက်ဖြစ်တယ်ငါရဲ့ဘဝဟာတစ်နေ့ထက်တစ်နေ့ပိုပြီးကောင်းမွန်လာနေတယ်ငါရဲ့အိတ်ခမ်းဟာလုံခြုံပြီးအေးချမ်းတဲ့နေရာတစ်ခုပါငါအိပ်ပျော်နေချိန်မှာငါရဲ့ဆဲတွေဟာအလိုအလျောက်ပြန်လည်ပြုပြင်လန်းဆန်းလာလိမ့်မယ်ငါရဲ့ဦးနှောက်ထဲကအတွေးတွေကိုခဏရက်ပြီးငြိမ်သက်ခြင်းနဲ့ကိုငါဝင်ရောက်သွားပြီမနေ့ပြန်မနေ့မှာငါဟာအကောင်းမြင်စိတ်အပြည့်နဲ့နိုးထလာမယ်ဒီနေ့ဖြစ်ပျက်ခဲ့သမျှအရာဟာလုံးဟာအတိတ်မှာကြံခဲ့ပြီငါစိတ်ကိုအခုပဲအနာပေးလိုက်ပြီငါအကောင်းဆုံးလှုပ်ဆောင်ခဲ့ပြီကျန်တာတွေကိုစัจ java လာရဲ့အစီအမံအတိုင်းယုံကြည်စိတ်ချစွာလွှတ်ချလိုက်တယ်အဖြစ်ရှာမရသေးတဲ့ပု္ပ္ပာတွေကိုခဏဘေးဖယ်ထားပြီးငြိမ်းချမ်းခြင်းကိုငါကြွေးချယ်တယ်ငါဟာအလုပ်တွေအများကြီးလုပ်နိုင်မှတန်ဖိုးရှိတာမဟုတ်ဘူးငါဖြစ်တည်နေတာနဲ့တည်းငါဟာတန်ဖိုးရှိပြီးသားပါငါရဲ့စိတ်နှလုံးဟာကျင်နာမှုတွေနဲ့ပြည့်နေနေတယ်ငါကိုယ်ကရောသူတစ်ပါးကိုရောမေတ္တာထားနိုင်တယ်ငါဟာနေ့စဉ်နဲ့အမျှပို့ပြီးရင့်ကျက်လာတယ်ပို့ပြီးကြက်ခိုင်လာတယ်ငါရဲ့ပတ်ဝန်းကျင်မှာအေးချမ်းခြင်းနဲ့လုံခြုံခြင်းတွေဝန်းရံနေတယ်ငါရဲ့အသက်ရှူသံဟာဖြင်းညင်ငြိမ်သက်နေပြီးငါတစ်ကိုယ်လုံးကိုအနားယူစေတယ်အိပ်ဆက်ခြင်းဟာငါအတွက်ကုသခြင်းတစ်မျိုးပဲနိုးထလာတဲ့အခါအရာအလုံးကလန်းဆန်းနေလိမ့်မယ်ငါအပေါ်မကောင်းခဲ့တဲ့သူတွေကိုခွင့်လွှတ်လိုက်ပြီငါရဲ့ငြိမ်းချမ်းမှုအတွက်သူတို့ကိုငါစိတ်ထဲကလွှတ်ထုတ်လိုက်တယ်ငါရဲ့အတိတ်ကအမားတွေအတွက်ငါကိုခွင့်လွှတ်တယ်ငါဟာအခုအချိန်မှာအသစ်ဖြစ်သွားပြီဘယ်အညို့တွေဘယ်တင်းကျပ်မှုကိုမှမနှက်ပြန်စီငါတင်မသွားဘူးအရာအလုံးကိုဒီညမှာပဲထားခဲ့ပြီစัจ java လာကြီးကငါ့ကိုအကောင်းဆုံးလမ်းညွှန်ပေးနေတယ်လို့ငါယုံကြည်တယ်ငါဘဝမှာဖြစ်ပျက်သမျှဟာငါရဲ့အကောင်းဆုံးအတွက်ပဲဖြစ်လာတာပါငါအိပ်ဆက်နေချိန်မှာတော့ငါရဲ့အနာဂတ်ကိုကောင်းမွန်တဲ့အခွင့်အလမ်းတွေဟာအလိုအလျောက်
စီစဉ်ပြီးသားဖြစ်နေလိမ့်မယ်ငါအခုမျက်လုံးမိတ်လိုက်တာနဲ့ငါရဲ့စွမ်းရည်တွေဟာတဖြည်းဖြည်းပြန်ပြီးလာနေပြီငါရဲ့အသက်ရှူတဲ့တစ်ချက်ချင်းစီဟာငါခန္ဓာကိုယ်ကအညစ်အကြေးတွေကိုဖယ်ရှားပေးနေတယ်ငါရဲ့အိမ်မက်တွေဟာအေးချမ်းပြီးပျော်ရွှင်စရာတွေပဲဖြစ်လိမ့်မယ်ငါရဲ့ခြေပြားကနေခေါင်းအထိကြွက်သားအလုံးဟာအခုပဲပျော်ပြောင်းပြီးအနားယူသွားပြီငါရဲ့မျက်တောင်တွေဟာလေးလံလာပြီးအေးချမ်းတဲ့အိပ်ဆက်ချင်းစီကိုဦးတည်နေတယ်ငါရဲ့နှလုံးခုန်တန်ဟာမှန်ကန်ငြိမ်သက်နေပြီးခန္ဓာကိုယ်တစ်ခုလုံးအနားယူဖို့အချက်ပေးနေတယ်ဒီနေ့ကြုံတွေ့ရတဲ့စိတ်အနှောက်အယှက်အားလုံးကိုမြေထဲကရေတွေလိုပဲငါစိတ်ထဲကနေစီးဆင်းသွားခွင့်ပြုလိုက်ပြီငါရဲ့စိတ်ထဲမှာဘာအမောင်တို့မှမရှိတော့ဘူးငါရဲ့အတွင်းစိတ်ဟာလင်းထိန်ပြီးအေးမြနေတယ်ငါဟာစက်ကြောလာကြီးရဲ့တစ်စိတ်တစ်ပိုင်းပဲငါကိုစောင်းရှောက်မဲ့အင်အားစုတွေအမြဲရှိနေတယ်မနေ့ပြန်နှုတ်ထလာတဲ့အခါငါစီကိုသတင်းကောင်းတွေပဲရောက်လာတော့မယ်ငါရဲ့မနေ့ပြန်ဟာဒီနေ့ထက်ပိုလွယ်ကူချောမောလိမ့်မယ်ငါလိုချင်တဲ့ပန်းနိုင်တွေစီကိုငါရဲ့အိတ်ဆက်ခြင်းကခွန်အားတွေတည်ဆောင်ပေးလိမ့်မယ်ဒီနေ့တစ်နှစ်တာလုံးငါကောင်းဆုံးကြိုးစားခဲ့ပြီအခုချိန်ကတော့အနားယူရမယ့်အချိန်ပဲငါရဲ့စိတ်နဲ့ခန္ဓာကိုယ်တွေကတင်းကျပ်မှုအလုံးကိုငါလွှတ်ချလိုက်ပြီငါရဲ့အိတ်ဆက်ခြင်းဟာနှိမ့်ချပြီးအေးချမ်းလိမ့်မယ်ဒီနေ့မှကြုံတွေ့ရတဲ့ကောင်းမွန်တဲ့အရာအလုံးကိုငါကျေးဇူးတင်တယ်မကောင်းတဲ့အရာတွေကိုသင်ခန်းစာအဖြစ်ယူလိုက်ပြီကောင်းတဲ့အရာတွေကိုတော့ငါနှလုံးသားထဲမှာသိမ်းဆည်းလိုက်ပြီငါမှလုံလောက်တဲ့အရေးချင်းရှိသလိုငါပိုင်ဆိုင်ထားတာတွေကလည်းငါအတွက်လုံလောက်ပါတယ်မနေ့ဖြန်မှာအခွင့်အရေးအသစ်တွေနဲ့ခွန်အားအသစ်တွေငါစီကိုရောက်လာလိမ့်မယ်ငါဟာနိုးထလာတဲ့အခါလမ်းဆန်းတက်ကြွပြီးပျော်ရွှင်နေလိမ့်မယ်ငါရဲ့ဘဝကိုငါကိုယ်တိုင်အကောင်းဆုံးပုံဖော်နိုင်စွမ်းရှိတယ်ငါမထိန်ချုံနိုင်တဲ့အရာတွေကိုငါအခုပဲလွှတ်ချလိုက်ပြီငါရဲ့စိတ်ဟာတည်ငြိမ်တဲ့ရေပြင်လိုအေးချမ်းနေတယ်အရာအလုံးဟာအချိန်တန်ရင်အဆင်ပြေသွားမှာပါငါကိုအေးအေးဆေးဆေးအိပ်ဆက်လို့ရပြီဒီနေ့ရဲ့အမားတွေဟာငါရဲ့တန်ဖိုးကိုမတတ်မှတ်နိုင်ဘူးငါကခွင့်လွတ်တယ်ငါဟာချစ်ချင်းမြတ်တာနဲ့ယူဆိုင်မှုကိုရထိုက်တဲ့သူတစ်ယောက်ဖြစ်ပါတယ်ငါရဲ့ခန္ဓာကိုယ်နဲ့စိတ်ဝိညာဉ်ကိုပြန်လည်အားဖြည့်ဖို့အနားယူခြင်းဟာထိုက်တန်ပါတယ်ငါမှရှိတဲ့အစွမ်းအစတွေကိုငါယုံကြည်တယ်ငါဟာလုံလောက်သူတစ်ယောက်ဖြစ်တယ်ငါရဲ့ဘဝဟာတစ်နေ့ထက်တစ်နေ့ပိုပြီးကောင်းမွန်လာနေတယ်ငါရဲ့အိတ်ခမ်းဟာလုံခြုံပြီးအေးချမ်းတဲ့နေရာတစ်ခုပါငါအိပ်ပျော်နေချိန်မှာငါရဲ့ဆဲတွေဟာအလိုအလျောက်ပြန်လည်ပြုပြင်လန်းဆန်းလာလိမ့်မယ်ငါရဲ့ဦးနှောက်ထဲကအတွေးတွေကိုခဏရက်ပြီးငြိမ်သက်ခြင်းနဲ့ကိုငါဝင်ရောက်သွားပြီမနေ့ပြန်မနေ့မှာငါဟာအကောင်းမြင်စိတ်အပြည့်နဲ့နိုးထလာမယ်ဒီနေ့ဖြစ်ပျက်ခဲ့သမျှအရာဟာလုံးဟာအတိတ်မှာကြံခဲ့ပြီငါစိတ်ကိုအခုပဲအနာပေးလိုက်ပြီငါအကောင်းဆုံးလှုပ်ဆောင်ခဲ့ပြီကျန်တာတွေကိုစัจ java လာရဲ့အစီအမံအတိုင်းယုံကြည်စိတ်ချစွာလွှတ်ချလိုက်တယ်အဖြစ်ရှာမရသေးတဲ့ပု္ပ္ပာတွေကိုခဏဘေးဖယ်ထားပြီးငြိမ်းချမ်းခြင်းကိုငါကြွေးချယ်တယ်ငါဟာအလုပ်တွေအများကြီးလုပ်နိုင်မှတန်ဖိုးရှိတာမဟုတ်ဘူး
ငါဖြစ်တည်နေတာနဲ့တင်ငါဟာတန်ဖိုးရှိပြီးသားပါငါရဲ့စိတ်နှလုံးဟာကျင်နာမှုတွေနဲ့ပြည့်နေနေတယ်ငါကိုယ်ကရောသူတစ်ပါးကိုရောမေတ္တာထားနိုင်တယ်ငါဟာနေ့စဉ်နဲ့အမျှပို့ပြီးရင့်ကျက်လာတယ်ပို့ပြီးကြက်ခိုင်လာတယ်ငါရဲ့ပတ်ဝန်းကျင်မှာအေးချမ်းခြင်းနဲ့လုံခြုံခြင်းတွေဝန်းရံနေတယ်ငါရဲ့အသက်ရှူသံဟာဖြင်းညင်ငြိမ်သက်နေပြီးငါတစ်ကိုယ်လုံးကိုအနားယူစေတယ်အိပ်ဆက်ခြင်းဟာငါအတွက်ကုသခြင်းတစ်မျိုးပဲနိုးထလာတဲ့အခါအရာအလုံးကလန်းဆန်းနေလိမ့်မယ်ငါအပေါ်မကောင်းခဲ့တဲ့သူတွေကိုခွင့်လွှတ်လိုက်ပြီငါရဲ့ငြိမ်ချမ်းမှုအတွက်သူတို့ကိုငါစိတ်ထဲကလွှတ်ထုတ်လိုက်တယ်ငါရဲ့အတိတ်ကအမားတွေအတွက်ငါကိုငါခွင့်လွှတ်တယ်ငါဟာအခုအချိန်မှာအသစ်ဖြစ်သွားပြီဘယ်အညို့တွေဘယ်တင်းကျပ်မှုကိုမှမနှက်ပြန်စီငါတင်မသွားဘူးအရာအလုံးကိုဒီညမှာပဲထားခဲ့ပြီစัจ java လာကြီးကငါ့ကိုအကောင်းဆုံးလမ်းညွှန်ပေးနေတယ်လို့ငါယုံကြည်တယ်ငါဘဝမှာဖြစ်ပျက်သမျှဟာငါရဲ့အကောင်းဆုံးအတွက်ပဲဖြစ်လာတာပါငါအိပ်ဆက်နေချိန်မှာတော့ငါရဲ့အနာဂတ်ကိုကောင်းမွန်တဲ့အခွင့်အလမ်းတွေဟာအလိုအလျောက်စီစဉ်ပြီးသားဖြစ်နေလိမ့်မယ်ငါအခုမျက်လုံးမိတ်လိုက်တာနဲ့ငါရဲ့စွမ်းရည်တွေဟာတဖြည်းဖြည်းပြန်ပြေးလာနေပြီငါရဲ့အသက်ရှူတဲ့တစ်ချက်ချင်းစီဟာငါခန္ဓာကိုယ်ကအညစ်အကြေးတွေကိုဖယ်ရှားပေးနေတယ်ငါရဲ့အိမ်မက်တွေဟာအေးချမ်းပြီးပျော်ရွှင်စရာတွေပဲဖြစ်လိမ့်မယ်ငါရဲ့ခြေပြားကနေခေါင်းအထိကြွက်သားအလုံးဟာအခုပဲပျော်ပြောင်းပြီးအနားယူသွားပြီငါရဲ့မျက်တောင်တွေဟာလေးလံလာပြီးအေးချမ်းတဲ့အိပ်ဆက်ချင်းစီကိုဦးတည်နေတယ်ငါရဲ့နှလုံးခုန်တန်ဟာမှန်ကန်ငြိမ်သက်နေပြီးခန္ဓာကိုယ်တစ်ခုလုံးအနားယူဖို့အချက်ပေးနေတယ်ဒီနေ့ကြုံတွေ့ရတဲ့စိတ်အနှောက်အယှက်အားလုံးကိုမြေထဲကရေတွေလိုပဲငါစိတ်ထဲကနေစီးဆင်းသွားခွင့်ပြုလိုက်ပြီငါရဲ့စိတ်ထဲမှာဘာအမောင်တို့မှမရှိတော့ဘူးငါရဲ့အတွင်းစိတ်ဟာလင်းထိန်ပြီးအေးမြနေတယ်ငါဟာစัจ java လာကြီးရဲ့တစ်စိတ်တစ်ပိုင်းပဲငါကိုစောင်းရှောက်မဲ့အင်အားစုတွေအမြဲရှိနေတယ်မနေ့ပြန်နိုးထလာတဲ့အခါငါစီကိုသတင်းကောင်းတွေပဲရောက်လာတော့မယ်ငါရဲ့မနေ့ပြန်ဟာဒီနေ့ထက်ပိုလွယ်ကူချောမောလိမ့်မယ်ငါလိုချင်တဲ့ပန်းနိုင်တွေစီကိုငါရဲ့အိတ်ဆက်ခြင်းကခွန်အားတွေတည်ဆောင်ပေးလိမ့်မယ်